Namo Tathā. Anapanasati katha, no? Ganana vara. Paripanthanya. Ego mishiva. Paripanthanya shippa. Upagara nya shippa, no? Doda lila. Kame sando parai. Era sura tamari kame sanda wenlo. Tamari pshini yin. Oh, tamari yeni yin. Eri tamari chutongo balong. Nekama minya uyuwa. No? Nanyo ye adhese. Do believe me, that mega, come on, you be. Vyapa do, Bama deva, bari panto. Vyapa dari, singing. Bimbane, nyaune. Era di nepotele, singing. Avyapado tamadita upagara. Tamari bhyani suji boyane. Do avyapada tenya. Hello there. Avyapada tenya era minu rabyodare. Oh. Atatali nima byore. Middaye lekhana di stokka ma. To deya hoa khanakana hoogure. Manapa bhava dhadana padhata. Hala. Middha. Era middha bhava. Pikoni bhaya unibhya. Ah. Manapa bhava dhadana padhata middha. Era vyapara ya sanyipika avyapara dhinya. Avyapara dhinya sutta parata nele sutta. Middha ko nirudhina alu chomani pyolu yari. Tapya middha ka chichinibhya. Era vyapara ko phevo, no? Seye nao seye kuru ko phevo. To bhala. Manapa bhava dhadana yawa dha. Seema nao seye pini ra kuru ko phevo. Manapa bhava bhava dhadana yawa. Yang lain dah kue, kah
ခါတွေကလည်းနားလိုက်တာဒီမတွေကလည်းချင်းနိုင်ရည်လည်းစိတ်ကဲတာသိစိတ်ကြီးချွေးတွေတပြက်ပြက်ချာပြန်ပါစိတ်ကြီးအဲ့တော့မနာပဘဝဒါသနာကဒါဘယ်လိုလုပ်မလဲဆိုလို့ရှိရင်အဲ့ဒီအချက်哦那是比亚佛罗姆尼萨地比都卡萨拉比都卡比如说原来比亚地比都卡古代乔巴那要卡你现在卡达切当马欧玛马拉南比勒勒马勒勒都卡勒သေးရင်ရတဲ့နာကျင်ဟုတ်ပါမြတ်စွာဘုရားဟောတယ်မင်းတို့ရေးတာနတ္ထိခန္ဓာသမာဒုက္ခဖလာနတ္ထိခန္ဓာသမာဒုက္ခစတဲ့ဘာသာပြန်ရင်တော့ခန္ဓာနဲ့တူသောဒုက္ခမည်သည်မရှိဘူးပေါ့နော်အရပြောပြောရင်တော့ဘယ်လိုပြောမလဲခန္ဓာဟာဆင်းရဲဆုံးပဲခန္ဓာရထားတာဆင်းရဲဆုံးပဲဒါမနာမဘဝသတ္တရာအဲ့ဒီလိုလေးကျင်နာအောင်နှလုံးသွင်းလိုက်ရင်ဘုဒ္ဓကဒေါမနကဘာဖြစ်လဲပြေးသွားတယ်ခန္ဓာရထားလို့ဒီဒုက္ခတွေဖြစ်တယ်ခန္ဓာရှိသူတိုင်းမှာအလုံးဒီဆင်းရဲဒုက္ခတွေဖြစ်လေခန္ဓာထက်ပိုသောဆင်းရဲဒုက္ခမြည်ပြီးရှိဘူးအဲ့တော့ဗျာပါဒဖြစ်လာရင်အဗျာပါဒနှလုံးသွင်းရမယ်အဗျာပါဒသည်သမာဓိရဲ့အထောက်အကူလို့ပြောတော့စိတ်နှလုံးပြင်းထန်တယ်ဆိုပြေးအောင်တို့ဒီလိုနှလုံးသွင်းရမယ်လို့သဘောကျတယ်နော်ဒီလိုနှလုံးသွင်းရမယ်လို့သဘောကျတယ်ကိုယ်စိတ်ကိုဖြေးတာလေဖြေးတာအဲ့ဒီအချိန်မေတ္တာထွားမယ်ဆိုတော့ဘသူ့ကိုဘွားမလဲမေတ္တာတကယ်ကိုပဲဒေါသအာဃာတဖြစ်နေရင်တော့မေတ္တာဘွားရမှာပေါ့နော်နာလို့ခြင်းလို့ထုံလို့ kait လို့ဒုက္ခဝေဒနာမှာဒေါမနတာကိန်းတယ်လေမင်းတို့ယမိုက်မှာရရမလားဒုက္ခယဝေဒနာယဗရလေရာဂာနုတယောနုသိတိဒုက္ခယဝေဒနာယဗရလေပဋိဃာနုတယောနုသိတိဟုတ်လားဥပက္ခယဝေဒနာယဗရလေဟောဗျာဒီကောင်းလေးတလုံးမကြံတော့တာပဲတော့ယန္တာချလိုက်ပြည့်တော့အဝိဇ္ဇာလူသရောလူသိတိဘောဟောဘောကိုကြလိုက်တဲ့တော်ဟုတ်လားအဲ့ဒါကြဒုက္ခဝေဒနာမှာဒေါသကိန်းတတ်တယ်အဲ့ဒါဗျာပါဒဒုက္ခဝေဒနာဒေါသဝင်ရင်ကောင်အပန်းနေမကောင်းဘူးပေါ့အပန်းလည်းမကောင်းဘူးရုပ်လည်းမကောင်းဘူးဒီကောင်နေအကုန်ထွက်သွားဒုက္ခယဝေဒနာယပဋိကလူသရလူသိတိအဲ့ဒီအချိန်မှာဒုက္ခဝေဒနာတွေတမန်လေးကိုကျေစွပြုလို့ဘူးဆိုတာမျိုးလို့နားလဲ။ဘာဖြစ်လို့လဲ။ဒေါမနတာဝင်လို့အဲ့ဒါကြစိတ်ကိုဖြီးတော့ဘာနဲ့ဖြီးမလဲဆိုတော့ခုနကဆလုံးနှလုံးနော်။နတ္ထိခန္ဓာသမာဒုက္ခခန္ဓာရတဲ့ကဒုက္ခရကြတာပဲဆင်းရဲဆုံးတရားမတရားခန္ဓာအဲ့လိုဖြစ်အဲ့ဒါကိုနှလုံးသွင်းပြီးတော့ဘာကိုဖြေရလဲဗျာပါဒဖြေလိုက်သမာဓိပြန်ဝင်ဒါကကျန်ကန်မှာတည့်ရဲ့မရှိဘူးနော်
ရှေ့နောက်အကြောင်းကိုဆက်ဆက်ပြီးစဉ်းစားယူရတာအဲ့ဒါကြောင့်အပြာပါတော့ညာပါဒဒေါသကင်းသွားပြီဆိုရင်မဖြစ်ပါလေသမာဓိကဥပက္ခရံသမာဓိကိုကျေစုပြုလိုက်မယ်ဒါလေးဝိပဿနာစခန်းတတွေ့ရအတွေ့လမ်းမှာနောက်ဆက်တဲ့နောက်ဆက်မှာသမ ्या ဒီလိုနည်းတွေနဲ့ရှင်းရှင်းပြီးတော့တက်သွားနောက်တစ်ပိုင်းဘာပြောလဲပရိပန္ထသမာဓိရဲ့ဆက်ကျင်ဘက်ကဌိနမိဒ္ဓံဌိနမိဒ္ဓံသမာဓိတပရိပန္ထောဌိနမိဒ္ဓဝင်ရင်သမာဓိပြည့်ပြီသမာဓိမရတော့ယန္တောပါ30ဒီတရားထုတ်ရသကောရံကုရောလေးတစ်ပါးကပါပြစ်တယ်နိုင်သွားတယ်နိုင်တဲ့အချိန်မှာရှားလာပြီးတော့ဆွဲသွားတယ်အပတ်30လာတာ15ပါးပဲကျန်တယ်ဥပ္ပိုလ်ပြုတ်လိုက်တော့15ပါးပဲရှိတော့တယ်ဟာ15ပါးဘေးရောက်သွားလဲဆိုတော့ကြားဆွဲသွားတယ်မပြောရဘူးနော်မင်းတို့ချင်းခိုက်တာတောင်တပုံးပုံးပဲဘာကြဆွဲတာတပါးနဲ့တပါးဘာသိတော့သိဘုဘောပြတော့လေတန်ခါရောက်တယ်ဆက်လိုက်တယ်ကြားစားပါအဲ့ဒါဆိုရင်ဒီနေ့ညကစားကြားဆွဲရင်အတန်ပြုပါတရတ္တိပါလေခောက်တုံးနေပါလေခောက်ကြေကြပါလို့အတန်ပေးတတိကဝင်ပြုပြီးတော့ပြန်ထိုင်အဲ့ဒီညသံဃာရံမှာပဲကုရောလေးတစ်ပါးကြားလာဆွဲကြားလာဆွဲတော့ကြားကြားဆိုပေါ်တော့တက္ကသိုလ်၄ပါးမိတုတ်ဒီနဲ့တုံမောင်းတွေအုံမောင်းတွေခောက်ပြီးတော့ကြားကိုဝိုင်းလိုက်ပါသားတယ်ကုရောလေးနောက်ကျတယ်အဲ့တော့ကုရောလေးကကြပါကြချက်ပါသွားတဲ့ကုရောလေးဘာလုံးနေတယ်နော်ဝေဒနာနုပတ္တနာလားဝေဒနာဝိခမ္မနာလားအဲ့ဒါလားတောင်ချောက်ကြီးဒီဘက်ကနေဆင်းဘုပဲတောင်ချောက်တောင်ကဘာတဲ့ကြောက်ရွံ့ကိုချတာခြေရကစပြီးတော့ကြားစားတယ်ဆိုပဲခေါင်းကစမစားဘူးလေခေါင်းချမ်းချမ်းသာတယ်ဆိုတယ်ဇာတဲ့မှာစားခံရတဲ့ကောင်ကမျိုးလုံးပြူးရင်ကြားကြောက်တယ်လို့ပြောတယ်နော်ဟုတ်လားမျိုးလုံးပြူးတယ်နွားတွေကျွဲတွေစားရင်လည်းဒီတိုင်းပဲခေါင်းကြီးချမ်းတယ်မဲလို့ပြူးနေတာကိုကြားမကြည့်ရဘူးအဲ့တော့ဒုသောရရှင်ပြန်တယ်ယာဝဘုပ္ပကခန္ဓိတံသမယိဟာလားခြေပမျက်နှစ်ဖက်စားလို့လည်းပြီးရောဘာဖြစ်လဲသတ္တမယာဝဇန်နုကခန္ဓိတံသမယိဒုနှစ်ပဲစားပြီးတဲ့အခါမှာတက္ကရာကယာဝနာမိယာလို့ဘုရားကလည်းလွတ်ချက်ချက်နာရစားပြီးတဲ့အခါမှာဘာဖြစ်လဲအနန္တဟာဒီအခန္ဒီဒီယဝလို့ပါဘာလဲဟရိယဝတ္ထုကိုမစားသေးဘူးဟန်ကိုမစားသေးဘူးဗုဒ္ဓအဘိဓမ္မာကစိတ်စေတသိက်တို့ရဲ့မိယာကြီးဟန်လို့ပြောရလက်ခံအနောက်တိုင်းလို့ပြောရင်တော့အုတ်ခေါင်းကိုမစားသေးဘူးလို့ပြောမှာ
ုံနောက်ပြီးတယ်ကိုအနောက်တဲ့ဒီဝါရဏခုလည်းကြည့်လို့မရဘူးဝဋ်ထုံနေတာရဆိုတဲ့ပဋ္ဌာန်းကြည့်တယ်ဟုတ်လားအဲဒီဝိညာဉ်ကမြည်ပြီးတော့စိတ်ဆက်တဲ့ဖြစ်တယ်မန်ချင်းကြီးနဲ့သွားကျင်းတယ်ပါဟရိယဝတ္ထုကိုကြာစားလိုက်ရင်ဉာဏ်သာဖြစ်တော့ဟန်ဒီအခါတိဒီဝဟရယကိုမစားသေးဘူးဘာဖြစ်အရတ္တပပုနိအဲ့ဒီကိုတော့ဘာကမတန်းရှုပြီးတော့ဉာဏ်သာဖြစ်တယ်လေမေးဝိပဿနာသူရဲ့ကောင်းကြီးများကိုပြန်ပြီးတော့ကြည့်အသေးစိတ်ပြောထားပြီသူလည်းပဲဝေဒနာဝိခမနာပဲကွာနော်ဝေဒနာနုပဒနာမဟုတ်ဝေဒနာကိုဘလို့ခွာလဲဆိုတော့မူလကမ္မဋ္ဌာန်းမရတိကရဏ္ဍောနဲ့ခွာသွားတာပြန်ပါမူလကမ္မဋ္ဌာန်းကံကြီးလို့သူတက်သွားတာအဲ့ဒါကိုဝေဒနာဝိခံပိတဝါလို့ပြောတယ်ဒီဒီဝတ္ထုဝေဒနာဝိခံပိတဝတိအဖွင့်ရမယ်လို့အမနတိကာရေနဟောလားဓာတိကဝေဒနာကိုနှလုံးသွဲလာမသွဲဘူးဘာတလဲသွဲလဲမူလကမ္မဋ္ဌာန်းကောင်းလိုက်တဲ့သမာဓိမူလကမ္မဋ္ဌာန်းပေါ့နော်ငြိမ့်နေအဲ့တော့ဟာရီအခါရီတိနှလုံးသားမစားခင်ဘာဖြစ်လဲယန္တာဖြစ်တယ်ယန္တာဖြစ်ပြီးတော့အချိန်မီသေးတယ်ဒီဘေကန်းကကိုရောဆယ်လေးပါးကဒီအချိန်ဒီမှာယောက်ျားစွန့်တို့ရဲ့အစွမ်းသက်တိပြဖို့အချိန်ပဲအမေအပ်ပြီးတော့ပြတို့ရဲ့အစွမ်းသက်တိပြရမယ်အချိန်ပဲဆိုတော့မှကြားစားခံရတဲ့ကိုတော်ရဟနာဖြစ်ပြီးတော့လှမ်းပြောတယ်လှမ်းပြောတဲ့ဂါထာကပြေးသွားတယ်မင်းတို့စီပဲအကူကြီးတောင်းအောင်ပါလောက်ပါငါတစ်လုံးပဲပြောမယ်ဒါနဲ့ဆိုင်တာမုဟုတ်တံပမာဒမနွားယဟောလားပြန်ကြီးနောရုဒ္ဓမာနသောမုဟုတ်တံဗာလေခဏကလေးပဲပမာဒံအနွားယဘာဖြစ်တာလဲနိုင်သွားတာဟောလားညသကောင်ရတရားထုံးရင်တဲ့ခဏလေးဘာဖြစ်သွားတာလဲနိုင်သွားတာအဲ့ဒီအချိန်ကျန်းဆွဲသွားတာပဲအဲ့ဒါကြောင့်ဒိဋ္ဌမိတ်တံသမာဓိတပရိပန္ထောဟုတ်လားဒိဋ္ဌမိတ်တဝင်တော့ဘာဖြစ်လဲသမာဓိပြတ်သွားတယ်သမာဓိလွတ်နေတဲ့အချိန်မှာဘာဖြစ်တာလဲကြာကြိုက်တာနော်အဲ့ဒါတပည့်တွေနော်သမာဓိနဲ့နေကြကျန်းဆွဲကုန်မယ်မုဒ္ဒံပမာဒမနွာယဖြစ်ကိနောရုဒ္ဓမာနသောပင်စရသမိန်ဂဟိတဝနာသီလာယဥပရိကတောဥဒ္ဒံတောင်ကျူပါနော်ခန္ဓာကိုတပိုင်းပဲကျန်တော့တဲ့ယဟန္တာကဥဒ္ဒံကိုကျူသွားတာအော်စရာကြီးကမ္မထမ်းနဲ့ဝေးပုဂ္ဂိုလ်တွေရဲ့လောကဓာမျိုးပြောပြရင်เนาะ unbelievable ပဲပြောမှာပေါ့ယုံကြည်နိုင်စရာမရှိဘူးဒီတော့တုတ်တပည့်တွေထိနမိတံသမာဓိတပရိပန္ထောအဲ့ဒီထိနမိတာကို how to remove such kind of a stiffness in top of မနဲ့ပဲမလဲအာလကသေညာသမာဓိတဥပကာရံ
အလောကသိညာရအောင်ယူတဲ့အဲ့ချိန်ငိုင်မြည်နေတဲ့အချိန်မှာတို့ဘာရှုကြမလဲအလောကသိညာဒါဆိုတော့တရားအထုတ်တဲ့အခန်းနဲ့မိတိုင်းကြီးထထွန်းရမှာလားနော်လျှက်စိတ်ပြီးဒီအကုန်ဖွင့်လိုက်ရမှာလားမေးရင်အဲ့ဒါနော်အခက်ခဲတစ်ခုအဲ့ဒါမိတွေထထွန်းဖို့တို့ရရှိမိလုံးတွေဖွင့်လိုက်ဖို့တို့အဲ့ဒါလောက်အထီဒီကပြောတာတော့မဟုတ်ဘူးအဲ့လိုလုပ်ရလဲပဲဒိဋ္ဌမိတ်တာပျောက်တာပဲမိဖွင့်လင်းသွားလဲဒိဋ္ဌမိတ်တာပျောက်တာပဲသို့တော်လည်းပဲဣရိယာပုတ်ဖြစ်လိုက်တာနဲ့သမာဓိကပြတ်သွားပဲဣရိယာပုတ်ကမဖြစ်ပဲထိုင်နေပြီးတော့ကောင်းကင်မှာခြေတန်ရာတွေနဲ့ဖိဖိတောင်းနေတဲ့ရှင်းနဲ့မြို့တိမ်သူတွေမိကိုအညီကြီးငံမျိုးကင်းနဲ့လာဝန်းကြီးရဲ့လင်းထိန်နေတဲ့အမှတ်သိညာအဲ့ဒါကိုလှမ်းယူပါညဆိုခဲ့နေဆိုခဲ့ရင်လည်းမိုးသားတိမ်လေးတွေကင်းလို့တောက်နေတဲ့နေကိုလှမ်းပြီးတော့အာယုံပြုတ်ကိုနေနေတဲ့အမောင်ကန်းလေးတွေကမဲတကားပိတ်တိတ်တိတ်နေပြီးတော့နေရောင်တို့လာရောင်တို့ကျဲရောင်တို့ကိုလှမ်းကြည့်ဝိပဿနာအကယ်ဒမီမှာဘလောက်ကောင်းလဲနော်ရွှေစည်းကုန်စည်တီတော်ကြီးမိရထွန်းတာတာလင်းနေတာပဲအခါတည်းကနေမှန်းကြည့်လို့မရဘူးလားရတာပေါ့နော်ရွှေစည်းကုန်စည်တီတော်ကြီးကြည့်အလကပင်ညာအဲ့ဒီလိုတစ်ခုခုထူထောင်ပြီးတော့ကြည့်သွားအဲ့ဒါအလင်းရောင်ကောင်းနေကြည်နူးဝယ်ကောင်းနေလာရောက်နေရောက်ဇီရီတော်ရရဲ့အရောက်နေကိုကြည်လိုက်လို့ရှိစိတ်တည်ကြည်ပြီးတော့ဒိဋ္ဌမိတ်တာရှင်သွားလိမ့်မယ်တဲ့အဲ့ဒါလို့ဒိဋ္ဌမိတ်တာရှင်သွားတဲ့အချိန်မှာသမာဓိပြန်ထူထောင်ပါဟုတ်လားငါတော့ဗာအကျိုက်ဆုံးလဲလို့ဆိုတော့ကန္တံဘမူလေပရဟိတကရောယောမူနိန်တော်ဒုဇာလတ္တသံမူတိပိစဟိတပါတိဟိရံအကံတိဟောတေတံသုကတံသေထံဂတိဝိမုတ်တံကောင်းဆုံးပဲသူများကောင်းခြင်းကမကောင်းခြင်းတွေငါကောင်းတာပြောတာတရားဖြူပေရင်သံဃာတော်ရေတဲ့မြတ်စွာဘုရားထိုင်ဒိဋ္ဌိတွေကအနောက်ရှိကြီးအကြီးကျယ်ပေးအဲ့ဒီမှာကောင်းကင်သို့ပြန်တဲ့ရေနဲ့မိအဆုံအဆုံတကိုးပြတိဟာမျက်လုံးနှလုံးကထွက်မယ်နှာခေါင်းနှစ်ဘက်ကထွက်မယ်နားနှစ်ဘက်ကထွက်မယ်အဲ့ဒီလိုတကိုးပြတိဟာပြကောင်းကင်တစ်ခွေလုံးရောင်ကြီးတော်69မြို့နေတဲ့ဘုရားသခင်ကိုနော်စိတ်တွေကနေ create လုပ်ပြီးတော့ဗန်းစင်းကြည့်လိုက်တာဟာအိတ်ချင်ငိုင်းမိတဲ့စိတ်တွေကိုကြည်ပြီးတော့ပြေးသွားတယ်အဲ့ဒါငိုင်းမိတဲ့စိတ်ပြေးသွားတော့မှမူလကမ္မထံပြန်ကန်ရတာနော်အရှင်မြတ်ဇောတာနဲ့တို့နဲ့အဲ့ဒါဆွေးနွေးဘူးတယ်တော်တယ်မနေ့ဆွမ်းကတွက်ကန်ဒီသပိတ်သင်္ကန်းလေးပြင်တဲ့အချိန်အစီလည်းမလာဘူးเนาะပံကာတွေလည်းမလာဘူးဘာဖြစ်လဲမသိဘူးဟင်ဒီတော့ယထာလာဘသံတော်တာပေါ့ရသလောင်းတည်းခြေတာပေါ့เนาะရှင်ဗျာဇောတာရေညအဲ့ဒီလိုအိတ်ချိန်ခိုင်းပြီးလာရင်ဘယ်လိုလုပ်မလဲလို့ဆိုတော့အာဥညာနေသရာဘာမှလုပ်မနေနဲ့တကားဖွင့်ကြောင်းလေးကနေထွက်ကြောင်းလေးရဲ့အနီးအနားမှာတို့ဇင်းညံလေးတွေရှိတယ်သဲတွေခင်းထားသဲခင်းထားတဲ့ဇင်းညံဘောကသေကိုင်းလေးတွေကိုမကြမကြပယ်ပေးရတယ်က
အငယ်ကကြေရောင်လာရောင်ကအဲ့ဒီသဲကိုထိုးလိုက်လို့ရှိရင်အဲ့ဒီသဲစင်းညာလေးကလင်းနေတယ်အဲ့ဒီမှာထွက်လမ်းလျှောက်လိုက်တာပေါ့တဲ့နော်အရှင်မြတ်သောတာနဲ့တို့ဆွေးနွေးကမှအဲ့ဒါသဘောရအဲ့ဒါလည်းပဲဗာလဲဟိအာလောကပညာပဲနော်သဲခင်းနဲ့စင်းညာထွက်လမ်းလျှောက်လိုက်တဲ့သဲကိုလာရောင်မထိုးတောင်ဘာရောင်ထိုးလဲကြေရောင်လေးတွေထိုးနေတော့သဲလေးထဲမှာသဲဆိုတာကြောက်မှုန်လေးတွေပဲအဲ့ဒီမှာအယောင်လေးတွေပြန်ထွက်လာတော့လမ်းလေးပြန်လျှောက်လိုက်မယ်ဆိုလို့ရှိရင်ဒိဏမိတာဘာဖြစ်လဲပြေးသွားတယ်အဲ့ဒါကြောင့်ဒီနှစ်ချက်ကိုလည်းပဲတို့ကနော်အသုံးပြုတ်တတ်အောင်လေ့ကျင့်ထားရယူထားဒိဏမိတာသမာဓိသပရိပန်ထောဒိဏမိတာဖြစ်လို့သမာဓိပြည့်ရင်အာလောကသိညာပွားပါတဲ့သမာဓိတဥပက္ခရံသမာဓိကိုကျေစုပြုတ်လိုက်မယ်ဒါတကုကဩဒိသံသမာဓိတပရိပန်ထောဩဒိသနဲ့ကိုကုဆာကတွဲလိုက်ပဲဩဒိသံကိုကုဆံသမာဓိတပရိပန်ထောနန္ဒတပပူပန်ခြင်းနေဖြစ်စိတ်တွေကပြန့်အဲ့ဒါဆိုရင်ဘာဖြစ်လဲသမာဓိပြတ်အဲ့ဒီသမာဓိကိုပြန်စူးစိဖို့ဘာလို့မလဲဆိုလို့အဝိခေပောသမာဓိတဥပက္ခရံဥဒိစ္စပြည့်လို့ပြန့်နေတဲ့စိတ်ကိုပြန်စူးစိပြန်စူးစိတော့ဒီမှာကတော့အဝိခေပအတွက်တို့ရဲ့အခြေခံကပြောပြီးသားမမေ့နဲ့နော်အာရဘာဏသတိပ္ပာမတို့အခြေခံအဝိခေပဟာဘာလို့လဲဖုတ်တော်ကာသီသမုတ်ရင်ဖုတ်ထဖုတ်ထဌာနီဟုတ်လားနာကပါဠိထဲလိုက်စိတ်တန်တပစ်တော်ဒါပဲဖုတ်တော်ကာသပျောက်သွားတာဖုဒနာကာရပျောက်ဆုံးရင်ဝိခေပဖြစ်တာထိတွေ့တဲ့အချင်းအရာတွေပျောက်ဆုံးသွားပြီဆိုလို့ရှိရင်စိတ်တွေဘာဖြစ်လဲပြန့်သွားတယ်အဲ့ဒီအချက်ကိုမမေ့နဲ့နော်အဲ့ဒါကြောင့်အဝိခေပဆိုတာ focus your mind on the tip of a nose tree especially in the touching place with a breath in nose tree ဟုတ်လားထွက်လေဝင်လေနဲ့နှကောင်းတဲ့ ठी ဆိုတဲ့နေရာလေးမှာမလုပ်ရမလဲ focus the mind let's try to know the nature of attachment ठी ခြင်းတဘောကိုဘာဖြစ်လဲ try to find out ကြိုးစားပြီးတော့ရှာဖွေလိုက်ရင်ဝိခေပကနေဘာဖြစ်သွားလဲအဝိခေပသမာဓိတာဥပက္ခရံနောက်တကဝီစီကိစ္စသမာဓိတာပရိပန်ထောဝီစီကိစ္စဝိကတာစိကိစ္စအိမိတာတိဝီစီကိစ္စဟုတ်လားကုစားဖို့အလွန်ခက်ဟုတ်လားမဟုတ်ဘူးလားအာသီရုဆိုတော့ကပြောလိုက်တာနာသီးပြဖုတ်တော်ကာသမှာစိတ်ကိုထားဒီလိုတော့ပြောတာပဲဒါပေမဲ့ဒုချမှုတာကထွေးလေးဝင်လေးကိုအစအလယ်အဆုံးသုံးပါလုံးမိအောင်လိုက်လို့တို့ကကြားမှုတယ်အဲ့ဒါဥဒိစ္စပဲဝီစီအဲ့ဒါမှဝီစီကိစ္စပဲအစအလယ်အဆုံးသုံးပါလုံးမိအောင်လိုက်အဘဗဗဗအဒိထွက်လေဤအစဟာပါလဲချက်နာဘိဟဒယံမိဇံပါလဲနှလုံးသားအလယ်နာသိကက်ကေနာသိကံပရိယောသနနှာခေါင်းကအဆုံးဟောအဲ့ဒီအဆိုကြီးရရှိပတ္တသတ္တ
ဝင်လေဤအာဒီအစကဘာလဲနာသိကမေစေဟရိယပရိယသနာဖက်တဲ့လီကချက်ကစရပတ်အလေနှကောင်းဆုံးဝင်လေကနှကောင်းကစတယ်ရပတ်အလေချက်ဆုံးဒီလိုအစလေဆုံးလိုက်ရမယ်လို့ပြောထားတယ်ကိုရပြောလိုက်ပြန်ပြီနာသိကေကေစိတ်တန်တပိတဝါလို့ပြောလိုက်ပြန်ပြီဟာလားဖုတ်တော်ကသေစိတ်တန်တပိတဝါလို့ပြောလိုက်ပြန်ပြီနှစ်ခုပါဖြစ်နေလဲစัจจะအဲ့ဒီနေရာမှာဘာဖြစ်တာလဲဝိသိကိစ္စာနာသီပြပေထားရှုရမလားနှကောင်းရင်ပတ်ချက်ချက်နဲ့ရင်ပတ်နှကောင်းဒီလိုပဲလဲရမလားဝိသိကိစ္စာဖြစ်အဲ့လိုဝိသိကိစ္စာဖြစ်လို့အထုံရင်တွင်းနေရင်တို့ဘာဖြစ်လဲသမာဓိပြတ်အဲ့ဒီသမာဓိကိုထူထောင်ဖို့ဝိသိကိစ္စာကိုဖယ်ဖို့ရင်ဘာလို့လဲဖတ်လိုက်ဓမ္မဝဝဌာနံသမာဓိတာဥပကာရံဓမ္မဝဝဌာနဉာဏ်မင်းတို့ရှိရမဟုတ်လားတတိပဒံသုတ်လောက်နဲ့မင်းတို့ဒါတွေမရဘူးနော်တို့တတိပဒံသုတ်ကပြဋ္ဌာန်းကျမ်းစာမှာပါတယ်မို့လားတတိပဒံသုတ်ပို့ချတဲ့ပုဂ္ဂိုလ်တွေဓာရီပအောင်ပို့ချပါဠိတော်ဖတ်အနဲ့ပေးဘာသာပြန်သွားရုံနဲ့ရှင်းနဲ့မနေနဲ့နော်ဓာရီပအောင်ပို့ချဓမ္မ wider knowledge deeper knowledge ကိုရဓမ္မကိုဝဝဌာနဆိုတာကပိုင်းခြားသိတဲ့ဉာဏ်ဓမ္မကိုပဉ္စသီးတဲ့ညာဓမ္မဩဝဌာနညာအဲ့တော့ချက်ရင်ပတ်နှကောင်းနှကောင်းရင်ပတ်ချက်လဲရမှာလားဆိုတော့ကြိုပြီးတော့လှမ်းပြောမယ်ကြိုပြီးတော့လှမ်းပြောမယ်ဆိုတော့ဒီစာရဲ့မင်းတို့မှာအကုန်ရှိတယ်နော်စာမင်းသာ163ကိုလှမ်းကြည့်လိုက်ကြော်ပြီးလှမ်းကြည့်လိုက်ဒီစာရွက်မှာစာမျက်နှာ163နံပါတ်3ဥပ္ပကိလေသာညာနာနေဒီသာကိုကြည့်လိုက်တွေ့ပြီလားနံပါတ်3ဥပ္ပကိလေသာညာနာနေဒီသာပထမဆက်ကကတမေဌာနသဥပ္ပကိလေသာဥပ္ပေဇန္တိဟုတ်လားအားလုံးတွေ့လားအဲ့ဒီပါဠိချက်တာနောင်နာပါဠိဖတ်စံအသာသာတိမေဇာပရိယောသနံတတိယာနုကိစ္စတောဣဇာတဝိခိပကတံစိတ်တံသမာဓိတပရိပန္ထောနောက်တကြောင်ဘာသာသာတိမေဇာပရိယောသနံတတိယာနုကိစ္စတောဗေဟိတဝိခိပကတံစိတ်တံသမာဓိတပရိပန္ထောဘလောက်ကောင်းလဲရအောင်လုပ်တာဓမ္မဝဝဌာနဉာဏ်ဆိုတာဓာရီသိမှအတ္တသာတိမေဇပရိယောသနံအနဲ့ထင်တယ်နော်ထွက်လေဤဘာလဲဟိအစအလယ်အဆုံးကိုတတိယာနုကိစ္စတောတတိဖြင့်အစဉ်လိုက်သောယောဂီပုဂ္ဂိုလ်မှဖတ်လိုက်ဒါမျိုးမင်းတို့ဘယ်မှာတွေ့ဘူးလဲဣဇဒ္ဒဝိခေပကတံအတွင်ပိုင်းစိတ်ဘာဖြစ်သွားလဲပြန့်လွင့်သွားတယ်နှကောင်းကနေပယ်လိုက်တယ်ယင်ပယင်ပကနေချက်ဆိုတော့ဣဇဒ္ဒဝိခေပဖြစ်တယ်ဒီမှာပဲပြောတယ်တခြားဘယ်မှမရှိဘူးဟုတ်လားဒါကြောင့်ဒါကိုရွေးပြီးတော့တို့လေ့လာတာဆရာကောင်းကောင်းလုံးနိုင်အောင်နော်အဲ့တော့နှကောင်းယင်ပချက်ထွက်လေကြတော့ဘာဖြစ်လဲချက်ရင်ပတ်နှကောင်အဲ့ဒါတွေကယောဂကျင့်စဉ်တွေမှာရှိကောင်းရှိလိမ့်မယ်အဲ့ဒီလိုလောက်ရတာတွေယောဂအကြောင်းတွေတော့တို့ကောင်းမသိကဲထွက်လေကြတော့ဘယ်လိုလဲဟိဖတ်
Padadadi misa priyotanam tatiya nukhisato Bahida wikhe bhagadan saitan tamadeita paribhanto. No? Padadadi misa priyotanam. When li I asa ale aso. When li be masa nakausa. Yeba ale chejar aso yaut. Eri lo shau lai ni ye. Era bapiel. Tamari piet. Dama wawo tana nyan sura. Eri lo dibu loni de. Eri lo dibu loni. Era go dagra ne biome suroji talung ne be mata tana nana da dore. Bari e miu miu pi. Heli wele ye tia ye a miu miu pi. Nakongji are, yema ji are, che ji are, che ji re, yema ji re, nakongji re. Elo ne are shu ji ni re, tuja molo di boko, bama pi nai bula. Bama di ma pi nai. Era go chubido, lanchi di tabido. Do balum le. Upani daga bale. Odessa. No? Odessa ne, gogosa. Era bajon piedre. Odessa piedre, gogosa piedre. Awe ki bo, the madi da ubagara. Wesi geisa. Guna kesa bibida. Guru padaga. Wisi kesa. Dhamma deita paripanto. Oh. Chebe shua mala. Yemba di. Nakhoni le shua mala. Tui bida. Bemani de yogi di. Miyashir. Enilo le shu ne yene. Guna hipakali talo ngabiyotare. No. Tana nanada to salaye tamadita pribantho. Alega dalaunthema. Tana nanada to vikhipo tamadita pribantho. Hola. Ena jang nadibhyaga ni yeba che malaine. Che yemba nadibya dilole malone. Ke referent the kutome. Without the mema, shit. Though. Pota tani ye wa. Tell it. Hola. Bale. Pota tani ye wa. Say dan tabidawa. Tire nea ma ve se go ta. Ere lo dibu mlo bula. Ere lo dire nyango banyan kole. Dhamma wawatana nyan. No? Ya dhavde bogore anine lebe. Di dhamma wawatana nyan myo shidhame. Agaiwe dho dekdo ga dhaberi. Kamana bia bida shalom me soloshin lebe. Seare di nyan myo shibu mlo bula. Dhamma vavatana dhamma deita upagara. Call it, no? Lanchu bira ngā palaita. Now dasso. Aweza dhamma deita paribhanto. Pota tani yewa seitan tapita wama no. Vipadana tete achang lego dup yogere minu mamine. Putana karan awesanto kwa. Nadivyaku tapita majibu. Pheli weliku tapita majibu. And I say, I'm a jolly old man. Nime dan a wizard of the money that prevent all a little man. Nakamia suri namai. Twelve when it's already namego, the feather chin and live with the marim of Yabusa. I say, I'm a jolly.
ဘာကြည့်မလဲဆိုဖုသနာကာရံအဝိဇ္ဇံတော့ပဲဘာကိုလဲထိဆိုတဲ့သဘောလေးကိုဆင်ညာအဲ့ဒီတော့အဝိဇ္ဇာသမာဓိတာပရိပန္ထောထိဆိုတဲ့သဘောကိုရှာမရတာဟာဘာဖြစ်လို့လဲအဝိဇ္ဇာအဘိဓမ္မာဒသင်္ကြိုကတော့ပြောတယ်အပေါ်ဓာတုဝိဝိဇိတံဘူတတယသင်္ကာတံဖုတ္တပံဟုတ်လားဘာဘာလဲပြီးတော့ဝေဝဇရရူပနာအဘုဒ္ဓမပါဘူးတဲ့နော်ဖုဒ္ဓဘာထိမှုသဘောတည်းမှာဘာပဲပါလဲပတဝီတေဇောဝါယောပဲပါတယ်အဲ့တော့အနုရုဒ္ဓဆရာရဲ့အစုံမိတ်ကိုလည်းလိုင်းနာပြီးတော့အဲ့တော့ထိမှုသဘောကိုကြည့်မယ်ဆိုလို့ရှိရင်ကဲခလလက္ခဏာလားဒုက္ခမလက္ခဏာလားဟုတ်လားအုံနတ်တလက္ခဏာလားအာသမလို့ရရှိရင်လည်းပဲတုံးနဲ့ဒူးတဲ့သဘောလားဓာတ်ဘယ်နှပါးရှာမလဲပတဝီရဲ့ဒေဇောရဲ့ဝါယောရဲ့ဘယ်နှပါးရှာသုံးပါးပဲရှာမယ်သင်္ကြိုကိုတို့ကနားထောင်တာဟုတ်အသာလေးအဲ့ဒီဒိညရဲ့အစုံမိတ်ကိုမိထားလိုက်ရင်ယူစီးတဲ့သဘောလဲကြည့်မယ်ဆိုရင်လေးပါဖြစ်မှာပေါ့ဖုဒနာကာရဆိုတာဒီလေးခုတွေကတစ်ခုခုထိနေတာပူရာနဲ့ထိသလားအေရာနဲ့ထိသလားတောနာနဲ့ထိသလားတိုးရာနဲ့ထိသလားကြမ်းတန်းနာနဲ့ထိသလားနူးညံ့နာနဲ့ထိသလားယူစီးမှုတွေနဲ့ထိတွေ့နေသလားဟုတ်လားအဲ့ဒီဖုဒနာကာရကိုကြည့်သိအဲ့ဒါကိုညာနာခေါ်တယ်အဲ့ဒါသိတဲ့ဉာဏ်အဲ့ဒီဉာဏ်ရရင်သမာဓိတဥပကာရသမာဓိကျေစုပြုလို့မယ်အဲ့ဒီဉာဏ်မသိရင်တော့အဝိဇ္ဇာပဲအဲ့ဒါဓာလီပါခွဲသိတဲ့ဉာဏ်ကိုရရင်သမာဓိဖြစ်မယ်ဓာလီပါခွဲသိတဲ့ဉာဏ်ကိုမရရင်သမာဓိမဖြစ်ဘူးဒါကြောင့်အဝိဇ္ဇာသမာဓိတာပရိပန္ထောဉာဏံသမာဓိတာဥပကာရံကောင်းလိုက်တော့ဥပကာရဉာဏ်၈ပါးနော်ပရိပန္ထဉာဏ်၈ပါးနောက်တစ်လုံးဖတ်အာရတိသမာဓိတာပရိပန္ထောပါမောဇံသမာဓိတာဥပကာရံကောင်းလိုက်တာအရတိဘာဖြစ်လားပြင်းကြကောင်းတာစားပြီးခဏလောက်မေ့ရမယ့်အချိန်ဒီဘုန်းကြီးစာလာချပြင်းဖို့ကောင်းတာဘုရားလေးအခန်းထဲမိတ်နေရင်ကောင်းမှာမန်စစ်သည်ဆယ်ပါးထဲမှာတပါးပါတယ်မဟုတ်လားနော်ကာမတိပရမသေနဒုတိယအာရတိဩစတိဟုတ်လားဗရဏိမိတဝသဝတိကမာနကြီးလာလာမလာလာပြင်းတဲ့ဟိတ်ဆိုရင်မာနနဲ့တွေ့ပြီးသားမှတ်ရတပည့်တွေလည်းမပြင်းနဲ့ဆရာတွေလည်းမပြင်းနဲ့ကလပ်ထဲမှာမငိုင်းနဲ့ငိုင်းရင်ကြားဆွဲမယ်ပြင်းရင်ဘာဖမ်းလဲမာနဖမ်းအဲ့ဒါပြင်းရည်တဲ့စိတ်ကိုဘာနဲ့ဖြောင်းမလဲ။ပါမောဇ္ဇဖြစ်အောင်နှလုံးသွင်းပြီးတော့ဖြောင်း။ကပ္ပအသိရှိအနန္တလွန်ပိန်လွန်တော်လည်းပဲ။ဒီနည်းစနစ်ပြောကညွှန်ချတဲ့ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ဟာတခါတလေပဲတွေ့။ဗုဒ္ဓနဲ့တွေ့ရတဲ့ဒုဗ္ဗဝခံကောင်းလိုက်တာဒီခွင့်ရေးလက်လွတ်လို့မဖြစ်ဘူးပေါ့။တကောအကောအင်ကာရေ့ချ်မန့်လုပ်ပြီးတော့ဗမုံစာကိုယူရမှာနေရအများကြီးရှိပါတယ်နော်မနုဿရဘာဝဒုံလဘောပပစီရဘာဝဒုံလဘောဓမ္မသဗ္ဗနံဒုံလဘံမဲ့
Yang ada kau ini tu yang ni dah lelul lebih ibu, koko balu amle api. Yang ada buah guam miao pe na London biru, bagu pe amle, pinjir segu pe biar. Enaknya ada di zaman di zabri bana pinjir zaman di sajene. Pamau zaman guam miao ino zaman di zabubakaran zaman di gojedu biu me. Bidavire upakara nyan shippa, paribhanta nyan shippa. Dira asyantari bodha mathiji ga. Bhama machyaya om bhane chonai. Ma bibi angudala dhamma dhamma dhita paribhanta. Nabibi kudala dhamma dhamma dhita upakara. Akudu seyti dhamyumyu bha akudu bha uenwen dhamma dhibya meno. Hala. Kudu seykaliri pshinne yeno dhamma dhiko jizu pyulay me. Enaja dhumya yashire bhavama. Akudu ma bhi av ne bhiro kudu bhi av jozaya. Tamari tu tang lo lwe bare ere. Ere ago, atha baribhante nyanani. Tamari bhe jang sanjen bhego dhire nyan shepa. Atha upakare nyanani. Tamari ye atha oma. Bhe jang go kansa dhire nyan shepa. Ere shepa nali paunlai do babhele. Dasene chaupa. Upakara nyan shippa, no? Paribhanta nyan shippa. Tareko dhisi lila nale thabu asemye akademe vipadhanama. Damyori madhilo mpiyo, no? Erari nale thabi roshi kokorene adhavlo asempye me durvaro wa lanyo jay beyan lebe. Yogiri kau dia saya, ya babi ni le, ah babi, ya babi lu besar aku, kau tambiru, lanyu je pelu, ya. Gay ni lah, gay ni yang gay kanali, ta ta ta, abis ni lundi kau tuan lanyau lagi bo. Tapi lanyau ni biri lene, ampu melai biru, punya mesu abis aku biri lene, auto dah, dia punya bu, punya bu. Seri raji le, yuri raji le, lene abis itu dah pulai, oh seri cipi rapi tu apa, tapi. Awai sari wini yinra dhamma mawata na nyanko minu sari ya biya mawe. Ena karena wara bizi. Na shena nene dep. Eni nasek shakpata nyanko tisi nale bide akama saiti belu pshilam le. Imehi dolatahi agarehi. Ida sek shakpata ajen yadok pshin. Udu siddhan asensen lila thado. Udu siddhan asensen lila thado siddhan say. Dhammudu siddhan, vama udu siddhan mabe. Vama uparupari sariyan. Vama uparupari, uparupari kata pari sayyan be. Chakraga. Uparivari teko sense. Miete to au lilavi thato. Saitan saiti ikatti. Takkuti to ayyavne tanditati di. Kone. Di tese chaupata achenya dobyan saiko lichengan lupide kham. Ateko sense miete mito licheng lekti kham. Tisega ayam dekhuri ma kaunzwa tidwara. Niwaranehi vidausati. Niwaranadu ma lebe bhabhya dwara. Tanshya dwara. Kadami ti ikata. Ikata, no? One point in it. Dabhala. So, nikhaman ikata. Bhyaumya. Sengha nikhami sadhya vinayena.
ဒါထားရမယ်တခုတည်းသောအာယုံပဲအပြာပါတော့လေးလာခဲ့ပြီးတဲ့ဥစ္စာတွေကိုပြောပြပြန်ပြောနေတာသိလားနိခမဟာထားရမယ်အာယုံတခုသုံးမလို့ရှိရင်လည်းအပြာပါတော့နော်ဒေါသကင်းတဲ့မေတ္တာသုံးမဟုတ်ကောင်းကွက်ကိုရှာကွာပါဠိပုဒ်ကပါတယ်လေမနာပဘာဝဒသနာအဲ့ဒါဟာဧကတံထားရမယ်တခုတည်းသောအာယုံပါအာလောကသေညာဧကတံအဝိခေဘောဧကတံဓမ္မဘဝဌာနဧကတံညာဏဧကတံပမောဇ္ဇံဧကတံကောင်းလိုက်တာအဲ့ဒီအာယုံတွေထဲမှာတခုခုပေါ်မှာစိတ်ကိုထားအားခြေခြေပြည့်မြတ်ထားခြင်းတော့သဗ္ဗေဘိကုသလဓမ္မဧကတာကုသအလုံးဟာစိတ်ထဲမှာထားရမယ်အာယုံပဲနိဝရဏတိကတမေတိနိဝရဏဒါဘာပြောစရာလိုတော့နော်ကာမေသံတော်နိဝရဏပြပါတော့နိဝရဏဒိနာမိတာနိဝရဏဩရိဇကောကောဇံနိဝရဏဒီကြမှာကောကောဇရောပါလာတယ်ခုနကရှေးပိုက်တော့ကောကောဇမပေါအောင်နော်ဩဒေသံပဲပြောတာဝိသေကိစ္စာနိဝရဏံအဝိဇ္ဇာနိဝရဏံအရတိနိဝရဏံအကုလအသေးစိတ်ပြောနေရှုပ်တယ်လုံးလိုက်မယ်သဗ္ဗေပိအကုသလဓမ္မအကုသောတခုဝင်ရင်တော့ဝိပဿနာမှာဘာဖြစ်ပြီလဲအတားအဆီးဖြစ်ပြီသဗ္ဗေပိအကုသလဓမ္မနိဝရဏနိဝရဏရဲ့အဓိပ္ပာယ်လေးဆက်ပြောတာနော်အကြံဉာဏ်လေးဖတ်ရအောင်နိဝရဏတိကေနဒေနနိဝရဏဘာကြောင့်နိဝရဏခေါ်ရသလဲဖတ်စမ်းနိဝရဏကောင်းလိုက်တာဗျာဒီစလုံးများတို့ပရိသဗေဒာမဲ့မဖတ်ရင်မတွေ့ဘူးနိယာနာဝရဏထေနနိယာနာဆိုတာထွက်ပေါက်ပေါ့ဟုတ်လားထပ်ပေါ်ကိုပိတ်ထားတဲ့အတွက်ကြောင့်ဘာဖြစ်လဲနိဝရဏဘဝရဲ့ထွက်ပေါက်စိတ်ရဲ့ထွက်ပေါက်ထပ်ပေါ်ကိုပိတ်ဆို့ထားတာအလုံးကိုနိဝရဏခေါ်တယ်ကတမေတိနေယာနာထပ်ပေါက်တွေကဘာတွေလဲနိခမံအရိယာနာနေယာနာနိခမသညာသီရိယာပုဂ္ဂိုလ်တို့ရဲ့ထွက်ပေါက်ပါဒေနသနိခမေနာရိယနေယံတိအဲ့ဒီနိခမဖြင့်အရိယာပုဂ္ဂိုလ်တွေထွက်ကြတယ်တခုကာမိစန္ဒောနေယနာဝရဏကာမိစန္ဒဟာဘဝထွက်ပေါက်ပါပဲထွက်ပေါက်ကိုပိတ်တတ်တဲ့တရားဒေနသကာမိစန္ဒေနနိဝုတ္တတံနိခမရိယနာနေယနာနပဇာနာတိတိကာမိစန္ဒောနေယနာဝရဏဒေနာကာမိစန္ဒေနာဒုကာမိစန္ဒာဖြင့်နိဝုတ္တတာပိဋ္ဌာသည်အပြည့်ကြောင့်နိခမနိခမသည်အရိယနာရိယပုဂ္ဂိုလ်တို့ဤနေယနာနေယနာကိုနဗ္ဗဇာနာတိတိတိမသိတော့ဘူးကာမိစန္ဒကပိဋ္ဌာယအရိယပုဂ္ဂိုလ်ရဲ့ထွက်ပေါက်ကိုဘာဖြစ်ပြီလဲမသိနိုင်တော့ဘူးတဲ့အဲဒါကြောင့်ကာမိစန္ဒကိုနိဝရဏခေါ်တယ်ပါဠိတော်ကိုပါဠိတော်နဲ့ဖွင့်ဟုတ်လားနိဝရဏရဲ့အ내ဒိဗေကိုတို့အဘိဓမ္မာနသင်းညို့မှာလည်းပဲအသေးစိတ်မရှိဘူးတိဃယောဆိုတဲ့အဘိဓမ္မာနဝိပါဝနီတိဃလည်းပဲတို့ဒီကနေ့ခေတ်ကသင်္ချာပို့ချတဲ့ခေတ်မဟုတ်တော့ဘူးဒီလိုဖြစ်မှတ်စုတဲ့သွားတဲ့ခေတ်ဖြစ်နိဝရဏရဲ့အဓိပ္ပာယ်ကနော်ဒီမှာပြောထားတယ်ကာမိစန္ဒေနနိဝတ္တတာကာမိစန္ဒနဲ့ပိတ်ထားလို့နိခမံအရိယနာနေယနာနဗ္ဗဇာနာတိအရိယပုဂ္ဂိုလ်ရဲ့နိခမဆိုတဲ့ထွက်ပေါက်ကိုမသိဘူးအဲ့ဒါကြောင့်ကာမိစန္ဒောကာမိစန္ဒသည်နေယနာဝရဏနိဝရဏလို့ပြောမဲ့စကားလုံးကိုနေယနာဝရဏဒီလိုလေးပြောသွားတယ်အဲ့ဒီစကားလုံးနော်နေယနာဝရဏပါလေထွက်ပေါက်ကိုပိတ်ဆို့တဲ့တရားအပြတ်ပါတော့ဒီအတိုင်းပေါ်ကနိဝရဏ၅ပါးစလုံးဒီအတိုင်းသွားမှာပေါ့ဟုတ်လား
အဲ့တော့ဒီတပုတ်ကိုကြည်အောင်ဒီအပိုက်ဖတ်ထားရင်ကျန်တာတွေစားထုတ်တို့ပြီးတော့ဖတ်သွားရုံပဲအဲ့တော့ဒီအပိုက်ကဘာပြောလဲဆိုနိဝရဏယဒိဗေရှင်တန်လေးအဲ့ဒီတော့ကျဲဆရာကောင်းတာကနေယနာဝရဏထေနနိဝရဏဒါကျဲဖို့အကောင်းဆုံးပါဒါဆောင်ထားရမှာပဲနေယနာဝရဏထေနအဓိပ္ပာယ်ဘဝတဲ့ဘုဂ်ကိုပိတ်ဆို့တတ်သောအ ਨੇ သဘောကြောင့်ပါခေါ်မလဲနိဝရဏကာမိစံတော်ဗျာပါတော်အဲ့ဒါတွေဟာနိဝရဏရှင်းတာသွားလိုက်ပါမောက်ဇံကြောဖတ်ပါမောက်ဇံဝမ်းမြောက်ဝမ်းသာလေးဖြစ်နေရင်အရိယာပုဂ္ဂိုလ်တို့ဤပါတယ်လဲထွက်ပေါက်တို့ဘဝထက်ပေါက်တွေ့တယ်ဒေနဇာပါမောက်ဇေနာတရားရလို့ပါမောက်ဇဖြစ်သလားစပေတက်လို့ပါမောက်ဇဖြစ်သလားစာရိပိရိနားလေတော့တယ်ဘုဆောမင်းတို့နိဝရဏဒိဗေကိုတလုံးတည်းနဲ့ဘလောက်ကောင်းသွားလဲနေယာနာဝရဏထေနနိဝရဏဘဝထွက်ပေါက်ကိုပိတ်ထားတာနိဝရဏပဲဒီစလုံးကြားလိုက်ရတာနဲ့ဘာဖြစ်သွားလဲပမောဇ္ဇဝမ်းမြောက်သွားတယ်အဲ့ဒီဝမ်းမြောက်ခြင်းဆိုတဲ့ပမောဇ္ဇကလည်းပဲပါတယ်လေအေးနေယာနာဝရဏအရိယာနံနေယာနံပဲအဲ့ဒါကိုမသိခဲ့ရင်တဲ့ဩဒိသနေယာနာဝရဏံပမောဇံအရိယာနာနေယာနာတိနသပမောဇိနာရိယာနေယံတိထပမောဇတရားကောင်းစွာရရင်အရိယာပုဂ္ဂိုလ်တွေဘဝကထွက်ကြတယ်အရတိနေယာနာဝရဏံပြင်းကြီးတဲ့ပုဂ္ဂိုလ်တွေဘာဖြစ်နေလဲဟိဘဝထွက်ပေါက်ပြင်းနေလိမ့်မယ်တရားစံအရတိယနိဝတ္တံတံမပြောဘူးဆိုတဲ့စိတ်ဓာတ်ကပိတ်ထားတဲ့အတွက်ကြောင့်ဗာမောဇာရိယနာနေယနာနပဇာနာတိအရတိနေယနာဝရဏံအရိယပုဂ္ဂိုလ်ရဲ့ထွတ်ပေါ်ပြတဲ့ဗာမောဇာကိုနားမလဲခြင်းဟာအဲ့ဒါနေယနာဝရဏချုံလိုက်တော့သဗ္ဗေပိကုသလာဓမ္မာရိယနာနေယနာကုသိုလ်ရိကုံလုံးရိယပုဂ္ဂိုလ်ရဲ့ထွတ်ပေါက်ကြောချသဗ္ဗေပိအကုသလဓမ္မာနေယနာဝရဏအကုသိုလ်ရေအကုန်လုံးဟာနေယနာဝရဏဣမေဟိသပန္နနိဝရဏေဟိဝိသုဒ္ဓစိတ်တသဤနိဝရဏတို့ဖြင့်တန်ရှင်းစင်ကြယ်သောစိတ်ရှိသောပုဂ္ဂိုလ်ဤဟုတ်လားနိဝရဏငါးပါးကင်းတန်ရှင်းသောစိတ်ဓာတ်ရှိသောပုဂ္ဂိုလ်ဤသောလတံဝုထုကံ26ပါးသောအခြေခံရှိသောအာနာပါနသတိသမာဓိအာနာပါနသတိသမာဓိကိုဘာဝရတော်ပွားများတဲ့ပုဂ္ဂိုလ်မှာခဏိကသမောဒါနာခဏတိုင်းခဏတိုင်းဖြစ်ဝေလာကြကုန်သောထက်ကိလေသာတရားတို့သည်ပဟိယံတိကင်းပြောက်ကုန်၏နိဝရဏငါးပါးကင်းသောတဆက်ကြပါသောဝတ္ထုအခြေခံရှိတဲ့အာနာပါနသတိကိုပွားများသောပုဂ္ဂိုလ်မှာခဏတိုင်းခဏတိုင်းပေါ်လာတဲ့ကိလေသာတရားတွေဟာဘာဖြစ်လဲဗဟိယန္တိပယ်ပြီးကုန်၏ဆိုတော့ဒါကနိဝရဏအကြောင်းပြောတာပိုစိတ်ဝိစားဖို့ကောင်းတာကအခုလာမယ့်ပထမဆက်ကဒီတော့ပထမဆက်ကကိုဆက်ဖတ်မယ်ကတမေထာရသဥပကိလေသာဥပိသန္တိအာနာပါနရဲ့ဥပကိလေသာဘယ်နှပါလဲဟာပြောမှာအာနာဇာကြီးနော်ဝိပဒနာလောကမှာဒီကောင်လေးသူဘာသိသိဘူးဒီပရိသမီရာမဲဆိုတဲ့စာအုပ်ကိုဘာပြောလဲကျမ်းအိမ်
ကျန်တဲ့ဦးကြီးတွေဘီလိုထဲမှာအိတ်နေကြတယ်အဲ့ဒီကျန်မဖတ်တဲ့ကိုရိုတွေလည်းပဲဘာဖြစ်နေလဲဆက်ပြီးအိတ်နေကြတာအဲ့တော့ကျန်အိတ်ဘုန်းကြီးအိတ်ဆိုတော့ဘယ်သိတော့မလဲကွာနော်အဲ့တော့ဘယ်လိုဓာရီရှိတယ်ဆိုတာလေးကိုသိလိုက်ရရင်မင်းတို့ဘာမှတ်သွားလဲသမုဒ္ဒောမယာဒိဋ္ဌောပဲသမုဒ္ဒရာကြီးတော့မြင်ပြီးပြီတခုလုံးတော့ပဲဟုတ်လဲတော့ကန္နာကရက်ကြီးလိုက်တာသမုဒ္ဒရာဆိုတာဒီတိုင်းပဲပေါ့တိအတ္တသာတိမေဇာပရိယောသနံထွက်လေဤအစလည်းအဆုံးသုံးပါလုံးကိုခုနကကြော်ဖတ်ထားတာတတိယနုကိစ္စတောတတိနဲ့အစဉ်လိုက်မယ်ဆိုရင်ဖတ်လိုက်ယထာယထာအဲ့ဒါအဓိကနာသီးပြန်ရေပတ်ချက်ဒီလွန်လိုက်နေရင်တဲ့ဘာဖြစ်လဲအစ္စတဝိခေပါ internally distraction ပေါ့ကွာနော်အတွင်းပိုင်းဘာဖြစ်သွားပြန့်ထွက်သွားတယ်အဲ့ဒါသမာဓိတာပရိပန်ထောတဲ့တဲ့မှတ်တာအဲ့ဒါသမာဓိမရနိုင်ဘူးတဲ့ယောဂကျင့်စဉ်မှာကျင့်ပုံရတယ်ဟုတ်လားယောဂနဲ့သန့်သွားအောင်လို့ပရိသမီရာမဲကဒါသင်ပေးပုံရတယ်နောက်တစ်လုံးပတ္တသာတိမေဇာပရိယောသနံတတိယနုကိစ္စတောဗေဒဝိခိမကတံစေတံသမာဓိတံပရိပန္တောဝေသောလီဤအစလည်းဆုံးသုံးပါလုံးဆိုဝင်သောလီဘေကစနာသီးပြာယင်ပါယပါချက်အဲ့ဒီလိုလျှောက်လိုက်နေရင်ဟာဟုတ်ကဲ့လားထွက်လီထွက်လီကထွက်လီကချက်ကစတာကုတပြောမှားတာနော်ထွက်လီကချက်ကစတယ်ယပါရောက်တယ်နှာခေါင်းဆုံးတယ်ဝင်လီကနှာခေါင်းကစတယ်ယင်ပါရောက်တယ်ချက်ဆုံးတယ်အဲ့တော့ဝင်လေအစဆုံးလိုက်ရင်ဘာဖြစ်လဲအစ္ဆတဝိခေပထွက်လေအစဆုံးလိုက်ရင်ဘာဖြစ်လဲဗေဒဝိခေပအဲ့လိုဝိခေပဖြစ်နေရင်အဲ့ဒါသမာဓိလမ်းကြောင်းမှာသူဘာဖြစ်ပြီလဲဆန်းကျင်ပဲဖြစ်သွားပြီအဲ့ဒါ ਈ လှုပ်ထားရေကောင်းနေနော်နောက်တကအတ္တသပတိကင်ခဏဝင်လဲသွားပြီးရထွက်လေကပြန်မလာဘူးတခါတလေဖြစ်နေမယ်ထွက်လေပြန်မလာတော့ဟာငါသိပြန်သိပြီလားပေါ့တွေးချင်းတွေးနေမှာပေါ့အဲ့ဒီလိုဖြစ်နေတဲ့အခါထွက်လေကိုဘာဖြစ်လဲတောင့်တတဲ့စိတ်ပေါ်တယ်အတ္တသပရိကင်ကနာထွက်လေထွက်ပါစေလို့တောင့်တတဲ့စိတ်ဖြစ်ခဲ့ရင်ထွက်ချင်တဲ့စိတ်များဖြစ်နေခဲ့ရင်ဖတ်နေကံတိတဏှာစရိယာယထအဲ့ဒီနေကံတိမှာတဏှာကျက်စားတယ်ထွက်လေထွက်ခြင်းနဲ့ဆိုတဲ့စိတ်နဲ့ထွက်ရင်ဘာဖြစ်လဲနေကံတိဖြစ်အဲ့ဒီနေကံတိဖြစ်ရင်အဲ့ဒီမှာတဏှာဝင်လာတယ်အလွန်နှုတ်သောတဏှာဝင်လာတယ်အဲ့ဒါဆိုရင်ဘာမဖြစ်ဘူးလဲသမာဓိမဖြစ်ဘူးဒီတိုင်းပဲနောက်တစ်လုံးဖတ်ပတ္တသပတိကင်ခဏာနိကန္တိတဏာစရိယသမာဓိတပရိပန္ထောထွက်လေကိုတောင့်တသလိုပဲထွက်သွားပြီးတဲ့နောက်ယံခါမှာရှုရင်းရှုရင်းနဲ့ဖြစ်နေတတ်တာနော်ထွက်သွားပြီးတော့ဝင်လေပြန်မလာဘာကြီးကပိန်ပြီးတော့ကပ်ပြီးချက်တယ်လေလျှော့ပလိုက်တဲ့ဘောလုံးကြီးလိုဖြစ်နေမဖြစ်ဘူးမတင်နဲ့ဖြစ်တယ်ဖြစ်တဲ့ပုံကိုယ်တွေရှိတယ်အဲ့တော့ဘာတောင်းတာလဲလေပြန်ထိုးဖို့တောင်းတာတယ်ဘိုက်သေးဘူးအဲ့ဒါဆိုလို့ရှိရင်နိကန္တိဝင်လာပြီတဲ့တဏှာကျက်စားပြီတဲ့ဒါလည်းသမာဓိမရနိုင်ဘူးတဲ့နော်ဝင်လေတောင်းတာနောက်တစ်လုံးအတ္တသေနာဘိတုံနတပတ္တသပတိလာဘေမုဆနာယတ္ထအတ္တသေနအဘိတုံနတနော်
ဝင်လေကိုတောင်းတာလားထွက်လေကိုတောင်းတာလားတခုခုကိုတောင်းတာအဲ့ဒါဒီကတော့အသသေနဆိုတော့အသသပါတယ်ထွက်လေဝင်လေနော်ဝင်လေကိုတောင်းတာလိုက်တဲ့တွဲကြောင့်ဝင်လေဝင်လာတဲ့လေကဘောလုံးနဲ့ဘောတကတာရတဲ့လေထုတ်လိုက်သူတအားကြီးဝင်လာလို့ရှိရင်ရပတ်တွေပါတွေအောက်မသွားဘူးလားအတ္တသေးနအဘိတုံနတရပတ်တွေပါတွေအောက်သွားမယ်အဲ့ဒီခါကျပြတော့ဘာဖြစ်ပြန်လဲပတ္တသပတိလာဘေထွက်ရင်ကောင်းမှာပဲစိတ်တရားအဲ့လိုဖြစ်ဝင်တဲ့လေတောင်းတာလို့ဝင်လာဝင်လေကအရင်ကြီးဆောက်ဝင်လဲတော့ရပတ်တွေအောက်ဟာထွက်ရင်ကောင်းပါပဲဝင်လေကိုတောင်းတလို့ဝင်လာတော့နားတယ်ထွက်သွားရင်ကောင်းပါပဲဆိုတော့ तू ကတွေ့ဝေးနေတယ်ဝင်လေနဲ့လည်းမသက်သာဘူးထွက်လေနဲ့လည်းမသက်သာဘူးအဲ့ဒါမျိုးတွေဖြစ်တတ်တယ်တဲ့အဲ့ဒါဆိုရင်ဗါရဲလေသမာဒိတာပရိပန်ထောတကယ်အချင်းနဲ့လုပ်ပြီးဆိုရင်အဲ့ဒါတွေဖြစ်တတ်တယ်နောက်ဒီတိုင်းပဲဖတ်မယ်အသာသေနာပိတုံနသပတ္တသပတိလာပိမုဆနာသမာဒိဋ္ဌပရိပန္ထောအသာသေနာအသာသဖြင့်အပိတုံနသလွန်တရားထိုးစွာနှိမ့်ဆက်ခံရတဲ့ယောဂီပုဂ္ဂိုလ်မှာပတ္တသပတိလာပိပတ္တသကိုရပြန်တော့လည်းပဲမုဆနာတွေ့ဝေနေပြီဆိုရင်သမာဒိဋ္ဌပရိပန္ထောသမာဓိပြည့်ပြီပတ္တသေနာထွက်လေဖြင့်ထွက်လေဟုတ်လားပတ္တသေနဝင်လေဖြင့်အဘိတုံနသနေစေခံရတဲ့ပုဂ္ဂိုလ်မှာအတ္တသပတိလာဘိအတ္တသကိုရခြင်းနဲ့ဘုဆနာတွေ့ဝေတယ်ဆိုရင်သမာဓိတာပရိပန္ထောသမာဓိရဲ့စကျင်ဘက်ပဲထွက်တဲ့လေကထွက်သွားပြီးတော့ပြန်မဝင်တာ ड़ी ဝင်တဲ့လေကဝင်သွားပြီးတော့ဘိကြီးကဖုံးပြီးတင်းနေတဲ့ဘောလုံးကြီးလေထုတ်တယ်လို့ပဲပြန်မထွက်တာ ड़ी မရှိဘူးမထင်နဲ့နော်တို့သပိတ်ရတော်မှာနေတော့ကအရှင်မြတ်သောတာစီလာတရားအထုတ်တယ်မုတ်ဆိုးကြီးတယောက်နေပေါင်းများစွာနှလုံးပြူးနဲ့ရိုင်းဖယ်နဲ့တော်ထဲမှာသားကောင်ပြစ်တာအဲ့ဒီမိုးဆွေကသူ့ဟာသူဘာတွေ့လို့လဲကျွတ်တန်းဝင်သင်္ကန်းဝင်ပြီးတော့လာတရားအားထုတ်တာအရပါဏပေးထားတာထွက်လေကထွက်သွားတော့ဘကြီးကချက်ပြီးတော့လေထိုးလေပောက်သွားတဲ့ဘောလုံးကြီးလို့ဖြစ်ပြန်ဝင်ရင်ကောင်းပါပဲဆိုပြီးတော့ရှူသွင်းလိုက်တော့ဝင်လာဖောင်းပြီးတော့တင်းလာတယ်ပြန်မထွက်ဘူးတားကြီးတင်းလာတယ်ဘကြီးကအဲ့ဒီတင်းလာတဲ့ဘကြီးကဖုံးနေဆိုပေါက်သွားမုတ်ဆိုးကြီးတရားထုံရင်အဲ့လိုဖြစ်ခဏခဏပဲပုံနေပုံနေပေါက်သွားတယ်သူ့မုတ်ဆိုးဘဝတော့ကသားကောင်ပြည့်တယ်သနတ်တန်အတိုင်းဘက်ကခဏခဏပေါက်သူ့ဘက်သူကြည့်တော့လည်းအကောင်းပဲဘာမှမဖြစ်အဲ့ဒါတရားပြောင်းပေးရတယ်နော်ဘုရောကသာပြီးအောင်ဖမ်းဘုရောကသာပြီးအောင်ထားထဲ့တဲ့နောက်လည်းမလိုက်နဲ့ဝင်နေတော့လေမလိုက်နဲ့ဆိုတာလေးကဘလော့ကောင်းနော်ထိတဲ့နေရာလေးသတိထားဆိုတော့မသူအစဉ်ပြေးသွားတာဝင်နေလေပြန်မထွက်ပဲဘိုက်ဖောင်းပြီးတော့ထိုင်ထိုင်နေခဏခဏအတရားအထုံးနေတဲ့သနပ်ပြည့်ကဲဒီဘက်ကြီးဆက်လက်ယူအသေးစိတ်လေးလာဖို့လုံမဲ့ဒါတဲ့စိတ်ဝင်စားစရာကောင်းတာတွေရှိသေးတယ်ဂါထာတွေကြော်ထားဒုတိယဆက်ကဖန်နိမိတံအဝိဇ္ဇတောအတ္တသေးစိတ်တံဝိကံပတိယထနိမိတံဆိုတာကနမိတ်ဆိုတာကနှခေါင်းသို့မဟုတ်ယင်ပသို့မဟုတ်ချက်အဲ့ဒီနမိတ်ကိုရှင်ခြင်းသုံးသပ်နေတဲ့ပုဂ္ဂိုလ်နှကောင်းတပည့်သားဆိုင်ကြီးနေတဲ့ဘုကွာအဓိပ္ပာယ်ကဒီလိုရှင်းရှင်းနားလည်လားနှကောင်းတပည့်သားဆိုင်ကြီးနေတော့ထွက်လေကထွက်လေလာလိုက်ရောနှကောင်းကနေစိတ်ကဘာဖြစ်လဲထွက်လေပေါ့ရောက်သွားနှကောင်းနဲ့ထွက်လေဝင်ထွက်လေနဲ့ဘာဖြစ်သွားလဲနေရာရွှေ့သွားတယ်
အဲ့ဒါစိတ်တံဝိကံပတိတဲ့အတ္တသားကြောင့်ဘာဖြစ်လဲစိတ်တုံလို့အဲ့ဒါလေသမာဓိသပရိပန်ထောပဲဒါကြောင့်နှာခေါင်းဆိုတဲ့နမိတ်ကိုလည်းတစ်ဖက်သားမကြည့်ဘူးနောက်တစ်ခါလာမယ်ဖတ်အတ္တသံအဝိဇ္ဇတောနိမိတ်တိစိတ်တံဝိကံပတိနှာခေါင်းကိုလှော့ထားပြီးတော့အဲ့ဒီထွန်းလီကူကြီးတစ်ဖက်သားကြီးနေရင်လည်းပဲဖြောင်းစုံနှာခေါင်းကြီးပေါ်လာရင်သုံးဖို့နှာခေါင်းကိုတိုက်မိတဲ့အချိန်မှာဘာဖြစ်သွားလဲစိတ်တုံ့လှုပ်သွားတယ်နှာခေါင်းတပည့်သားကြီးချင်းကလည်းပဲသမာဓိပြည့်ချင်းရဲ့အကြောင်းထွဲလေနဲ့ဝင်လေကိုကြီးချင်းကလည်းသမာဓိပြည့်ချင်းရဲ့အကြောင်းအဲ့ဒါပြောတာအဲ့ဒါကြောင့်ဖုသနာကာရဆိုတာဘယ်တော့မှမမိတ်နဲ့ဟုတ်လားနောက်တကနိမိတံအဝိဇ္ဇတောပတ္တသေစိတ်တံဝိကံပတိနှာခေါင်းဆိုတဲ့နမိတ်ကိုတစ်ဖက်သားကြီးနေတဲ့ပုဂ္ဂိုလ်မှာနော်ဝင်လေဝင်လာရင်စိတ်တုံ့လှုပ်တယ်။သမာဓိတာပရိပန်တော်ဒါဆိုလို့ရှိရင်လေထွဲလေဝင်လေပဲကြီးတော့မေပတ္တသံအာဝိဇ္ဇတောနှာခေါင်းလှော့ထားထွဲလေဝင်လေကြီးတစ်ဖက်သားကြီးနေပြန်တော့လည်းပဲနိမိတ်တွေစိတ်တံဝိကံပတိသမာဓိတာပရိပန်တော်ပဲအတ္တသံအာဝိဇ္ဇတောအတ္တသားကိုကြီးတပည့်သားကြီးနေပြန်တော့လေပတ္တသားဖြစ်တဲ့အခါတုံ့လှုပ်တယ်။ပတ္တသားကိုတပည့်သားကြီးနေပြန်တော့လေအတ္တသားဖြစ်တဲ့အခါဘာဖြစ်လဲတုံ့လှုပ်တယ်။တခုစီကိုတပည့်သားမကြည့်ရဘူး။နှာခေါင်းလည်းတပည့်သားမကြည့်နဲ့။ထွဲလေကိုလည်းတပည့်သားမကြည့်နဲ့။ဝင်လေကိုလည်းတပည့်သားမကြည့်နဲ့။ထွဲလေကိုစိုက်ကြည့်နေတဲ့ဝင်လေလာတော့ဘာဖြစ်လဲသမာဓိပြတ်ဝင်လေကတပည့်သားကြီးနေတော့ထွဲလေကထွက်သွားတော့ဘာဖြစ်လဲသမာဓိပြည့်တယ်ငါကြီးနေတာကဝင်လေဘယ်ကောင်ကဝင်လာလဲပေါ့ဘယ်ကောင်ကထွက်သွားလဲထွဲလေကြီးနေပြန်တော့လည်းပဲငါကြီးနေတာကထွက်တာကြီးနေတယ်ဘယ်ကောင်ဝင်လာလဲပေါ့ငါကနှာခေါင်းကြီးနေတာထွက်တာဝင်လာကဘာတွေလဲပေါ့အဲ့ဒီလိုတွေဖြစ်ဖြစ်ပြီးတော့သမာဓိတွေပျက်စီးတတ်တယ်ဆိုပြီးတော့ဒါဒုတိယ6ခုတည်းတွယ်နော်သမာဓိရဲ့စံကျေပဲ6ခုတည်းတည်းဂါထာတွေကြောထား။နောက်အောက်သွားမယ်တတိယဆက်ကအတ္တိတ ानु ဒါဝနံစိတံဝိခေပ ानु ပတိတံသမာဓိတာပရိပန္တောကြည့်လား။အဲ့ဒါကြတော့ပြောဖို့ရန်တခါတခါအာတန်စရာကြီးနော်။တို့ရဲ့တရင်သုံးမကြီးပါပဲเนาะဘောဆိုကြီးอ่ะအတိတ်လဲရှုရမယ်အနာဂတ်လဲရှုရမယ်ဆိုတာ၄ဟောတယ်เนาะကုတိပါအတ္တိတ ानु ဒါဝနံစိတံပြေစုံပံဖြစ်စေပေါ်စေရုတ်တော့ဤဖြစ်ချင်းပြည့်ချင်းကိုရှုနေရကနေအတိတ်ပြန်ရှုရင်တဲ့ဝိခေပနုပတိတံပြန်လွင်ခြင်းသို့ရောက်တယ်အဲ့ဒါဘာဖြစ်လဲသမာဓိတာပရိပန္ထောအတိတ်မဘဝအနာဂတ်ကြိုရှုတော့ကောဘာဖြစ်လဲဝိကံပိတံပဲဟုတ်လားသမာဓိတာပရိပန္ထောပဲအတိတ်ရှုရင်လည်းပဲသမာဓိပြည့်တယ်အနာဂတ်ရှုရင်လည်းသမာဓိပြည့်တယ်ဆိုတော့ဒီနေရာကတော့အာနာပါနကိုပြောနေတာမို့လို့နော်တခြားတရားတွေနဲ့မဆိုင်ဘူးဆိုရင်အရှင်းပြည့်တယ်ထွက်သွားပြီးတဲ့လေပြန်ရောက်တော့ပါလိမ့်မလဲပေါ့ဟုတ်လားတပါရှုတာလေအတိတ်ရှုတာဝင်လာတဲ့လေပင်ကလာမလဲပေါ့ဟုတ်လားအဲ့ဒါရှုတာကပါရှုတာလေမရောက်လာသေးတဲ့လေကြိုးရှုတာအနာကဘယ်ကဝင်လာမလဲဘယ်ကနေထွက်သွားမလဲအဲ့ဒီလိုအတိတ်နဲ့အနာကကိုရှုရင်သမာဓိပြတ်တတ်တယ်တဲ့နောက်တစ်လုံးလီနံစိတ်တံဝသေဇာနုပတိတံယထလီနံစိတ်တံတွတ်ဆုတ်တဲ့စိတ်မတိမရှိဘူးမလုချင်းလုချင်းနဲ့လုံနေတယ်အဲ့ဒါဆိုလို့ရှိရင်ယောဂီကဘယ်ထဲရောက်သွားမလဲဝသေဇာနုပတိတံပြင်းရတဲ့ဘက်ကျသွားမယ်စိတ်တံမတွတ်ဆုတ်စေနဲ့ဝရိယရဲ့လက္ခဏာကိုမင်းတို့ဘယ်လိုမှတ်မိလဲဝရိယရဲ့လက္ခဏာပက္ခပက္ခ
နော်စိတ်ကိုမလောက်တာလေနော်အပေးတယ် encourage လုပ်တယ်အဲကြောင့်မလို့ဝရိယကိုတခါတလေဘာသာပြန်တယ် energetic will ဟုတ်လားအဲ့တော့ကောသေစနုပတိတံဆိုတော့ဘာဖြစ်သွားလဲဝရိယလုံးဝမရှိတော့ဘာစိတ်လဲဝရိယကင်းတဲ့စိတ်ကိုလီနာခေါ်တယ်ဟုတ်လားဝရိယကင်းမဲ့တဲ့စိတ်ကိုတွန့်ဆုတ်တဲ့စိတ်အဲ့ဒါဆိုရင်ဘယ်တဲ့ရလဲသမာဓိပြည့်တဲ့အထက်အဲကောသေစတဲ့ရောက်တယ်သူသမာဓိရလားမရောက်ရှစ်ဆက်ဖတ်အတိပကိတံစိတ်တံဩဒေသနုပတိတံသမာဓိတပရိပန်သောတန်လေးပဲတိတိလင်းလင်းပြောရင်နော်ဒီကနေ့ကမ္မထံတချို့အတွက်ပုံမဲ့လင်းလင်းပြောရင်အနန္တရတကောအတိပကိတံဘာလဲအလွန်အကဲဝရိယထားပြီးတော့အလုပ်လုပ်တာအဲ့ဒါဆိုလို့ရှိရင်ဒီစိတ်ဟာပဲရောက်သွားပြီဥဒိစ္စာနုပတိတံနှာခေါင်းထဲကလေကိုဖွဆွဲသလိုတရှူးရှူးနဲ့မှုတ်ထုံနေရင်ဟုတ်လားအတိပကိဟိတအလွန်လုံနေရင်ဘာဖြစ်လဲဥဒိစ္စာဖြစ်တယ်တဲ့ဒါလည်းပဲသမာဓိလမ်းကြောင်းကဘာဖြစ်လဲသွေးဖီးတယ်နော်အေးအကယ်ဒမီဝိပဿနာလေးလာတဲ့တို့တပည့်တွေအလုံးဓာတိထပ်ပို့တော့လို့ရတယ်။ဘုရားကအတိတာအနာဂတဗလရဘုဆိုတဲ့အပိုင်းလည်းသိထားဖို့လို့ရတယ်။ဒါပေမဲ့ဒါတွေကအကုန်လုံးကြီးအော်ဟစ်ပြီးတော့ဟောနေရင်တိုက်ခိုက်တယ်လို့ထင်မှကြောက်ရတယ်။နော်။တိုက်ခိုက်တယ်လို့ထင်မှကြောက်ရတယ်။အော်ကြီးဟစ်ကြဲတော့မလုပ်ကြဘူး။ကိုယ်ရည်သိတာပြီးတော့ကိုသွားတဲ့လမ်းကြောင်းဖြောင်းဖို့ပဲအရေးကြီးတယ်တိုက်တဲ့ခဲခဲတော့တို့လည်းမလုပ်ပါဘူးအတိပကိတံစိတ်တံဗလည်းဟိဩဒိသာနုပတိတံသမာဓိတံပရိပန်သောပြန်ဖတ်အတိပကိတံစိတ်တံဩဒိသာနုပတိတံသမာဓိတံပရိပန်သောနောက်ကတစ်ခုနဲ့ရောဖတ်လီနံစိတ်တံကောသေသနုပတိတံသမာဓိတပရိပန္ထောနှစ်ခုတွေ့လီနံစိတ်တံကောသေသနုပတိတံသမာဓိတပရိပန္ထောအတိပကိတံစိတ်တံဩဒိသနုပတိတံသမာဓိတပရိပန္ထောတော်ပြီဒီနှစ်ခုနော်ဒီနေ့ပြည်သာစုမြာနိုင်ငံရဲ့ကမ္မထံလောကမှာအတိပကိဟိတစိတ်နဲ့သင်္ချာပို့ချနေတဲ့ကမ္မဋ္ဌာန်းဤတွေရှိတယ်အဲ့ဒါတွေကိုတို့ကအာကျေကျေနဲ့သွားပြောရင်တက်ခဲ့တယ်လို့ထင်မှကြောက်ရတယ်နော်အဲ့တော့သိထားတတ်ထားဖို့ပဲအရေးကြီးတယ်တက်ခဲ့တဲ့သဘောရောက်အောင်မလုပ်ကြဘူးလီနံစိတ်တံကလည်းဘာဖြစ်လဲကောသေသနုပတိတဝရိယမရှိဘူးစိတ်ကတွန့်ပြီးပျော့နေရင်ဘယ်ရောက်ကောသေသသမာဓိလွန်ရင်ကောသေသဆိုတာရှိသေးတယ်ဝရိယလွန်ရင်ဩဒိသဆိုတာရှိသေးတယ်နော်ဘုံငါးပါးညှိတာဒါဝိသုဒ္ဓိဘက်ကလာတာကောသလေးကတော့နှစ်ကြောင်းကျက်တာဟေးကောင်ဒီဆောလီနံစိတ်တံကောသေသနုပတိတံသမာဓိတပရိပန္ထောအတိမကိတံစိတ်တံဩဒိသနုပတိတံသမာဓိတပရိပန္ထောကောင်းလိုက်တာနော်အိုးသိဖို့လိုတယ်နာအဘိနတံစိတ်တံယာဂနုပတိတံသမာဓိတပရိပန္ထောအလွန်ပျော့ပြီးညှို့ကိုင်းတဲ့စိတ်ယာဂတဲ့ဝင်သွားတယ်ဒီကောလုံးနိဝရဏ၅ပါးလည်းကင်းသွားပြီနိဝရဏငါးပါးကင်းပြီဆိုတာနဲ့တပြိုင်နက်တည်းစိတ်တည်ပေါ့မလာဘူးလားစိတ်ပေါ့လာရင်မင်းတို့ဇံကမ်းမှာလှမ်းပတ်လေနိဝရဏငါးပါးကင်းသွားရင်စတုဒ္ဒဇံအခိုက်မှာနော်ဘာနဲ့ဘာနဲ့နေလဲပိဋိဒုခေကကတာသဟိတံဟုတ်လားစတုထဇံစိတ်မှာပိဋိရဲ့ဒုက္ခရဲ့ဧကကရာဘယ်ကောင်းအဲ့ဒါစတုထဇံလို့ပဲပြောမှာနော်ကောင်းငင်ပြန်ပြန်မပြန်ပြန်န
ဒီစိတ်ဒီစေတသိက်တွေရရဲ့ဒါဘာဖြစ်လဲတတ်ဆံမဲ့နိဝရဏကိုရှုပ်ပလိုက်ပြီလေဇာနာဆိုတာကဘာဖြစ်တယ်မိရှုပ်တာပဲဘာကိုရှုပ်ပြစ်တာတမာတိနဲ့နိဝရဏတွေကိုရှုပ်ပြစ်တာအဲ့ဒါနိဝရဏငါးပါးကိုရှုပ်ပလိုက်တဲ့အတွက်ကြောင့်စိတ်တွေပေါ့လာပီတိဆိုတော့ပေါ့လာဒုက္ခဘာဖြစ်လဲတသိမ့်သိမ့်နဲ့ချမ်းသာတယ်ဧကဂရဘာဖြစ်လဲငြိမ်းနေတယ်အဲ့ဒီလိုများအဘိနတံစိတ်တံစိတ်ကနှိုးညံ့ပျော်ပြောင်းလာပြီဆိုလို့ရှိရင်ဘယ်ထက်ရောက်တတ်ဒုက္ခဝေဒနာကိုကြိုက်တတ်တယ်လို့တဲ့တယ်ပြောမယ်ဟုတ်လားဒုက္ခဝေဒနာကိုဘာဖြစ်တယ်ကြိုက်တတ်အဲ့တော့သင်းကြုံပြန်ဖာဩဘာသောပိဋိပတ္တတိဒုက္ခဉာဏမုပ္ပဒါနာဥပေက္ခာသဆက်နိကန္တိစေတိဟုတ်လားဝိပဿနာရဲ့ညင်ညူကြောင့်အပြည့်ဘယ်နှပါလဲ7ပါးမှာနိကန္တိမပါဘူးလားအဲ့ဒါပဲအလုံးနှုတ်သောတဏှာကိုဘာခေါ်လဲနိကန္တိခေါ်တယ်ပိဋိနဲ့ဒုက္ခအဲ့ဒါကိုဘာဖြစ်တာလဲကြိုက်တတ်တာအဲ့ဒါညာသရုဏဇာန်ခိုက်မှာပိဋိနဲ့ဒုက္ခဖြစ်ပြီးတော့ဒုက္ခဝေဒနာကိုကြိုက်နေလို့ရှိရင်အဘိနတံစိတ်တံပြောညာနဲ့ဒီစိတ်ဟာယာကနုပတိတံဘယ်ရောက်သွားလဲယာကရဲကိုရောက်သွားပြီဆိုရင်တော့သမာဓိတာပရိပန်ထောသမာဓိတော့ပြတ်တော့မယ်ဟုတ်လားနောက်တကားအပနာတံစိတ်တံမြာပါဒ ानु ပတိတံသမာဓိတပရိပန္ထောအပနာတံစိတ်တံကောက်ချင်နေတဲ့စိတ်သည်မြာပါဒ ानु ပတိတံမြာပါဒသောချက်ရောက်သည်ဖြစ်ခြင်းကြောင့်လေသမာဓိတပရိပန္ထောသမာဓိရဲ့ဆန့်ကျင်ဘက်ပဲအပနာတဆိုတာဘေးကိုကြီးဖဲဖဲသွားတယ်လမ်းကြောင်းတက်တဲ့မောင်းနေတဲ့နွားကြီးဘေးဖဲတက်တယ်လို့ပဲအတဲကျိုးနဲ့ဆွဲကျိန်နေကြီးရိုက်နေရတယ်ဒီနွားကြီးကိုဘေးဖက်ဖက်တက်လို့အဲ့ဒါတည်းကလည်းထိမှုသဘောကိုမှတ်နေရကနေနှာခေါင်းရောက်သွားလိုက်ထွက်တဲ့လေပေါ်ရောက်သွားလိုက်ဝင်တဲ့လေပေါ်ရောက်သွားလိုက်နမိတ်တွေကြီးကြည့်နေနမိတ်ကိုမကြည့်ရဘူးတဲ့ထွက်လေဝင်လေနဲ့နှာခေါင်းတွေထိတဲ့သဘောလေးပဲကြည့်ရအဲ့ဒါမှထားတဲ့နေရာမှာမနေဘဲနဲ့ဘေးကိုဟုတ်လားကောက်ကွေ့တက်သွားတယ်စိတ်ကလည်းဘယ်ရောက်တယ်ဗျာပါဒဖြစ်တတ်တယ်ဒါလည်းပဲသမာဓိတပရိပန္ထောဒါကဖြစ်ဖို့ခဲရင်တယ်လို့ထင်တယ်အဖြစ်များတာကတော့အပေါ်အပိုက်ပဲအဘိနတံစိတ်တံရာဂ ानु ပတိတံသမာဓိတပရိပန္ထောယောဂီတွေဖြစ်များတာအဲ့ဒါစိတ်ကနှူးညံ့ပြုတ်ပြောင်းနေဝရဏကကင်းစိတ်ကနှူးညံ့ပြုတ်ပြောင်းပီတိတို့ပတ္တတိတို့ဒုက္ခတို့နေနေတဲ့အချိန်ဒုက္ခဝေဒနာပေါ်မှာဘာဖြစ်သွားလဲယမယောဒုက္ခယဝေဒနာယရာဂ ानु သယော ानु သေတိဖြစ်လာဘယ်နဲ့လေကိုတော့ဝိပဿနာကလည်းစာရင်းကြီးရွတ်နေတာပဲပြောရင်ရွတ်မှာပဲတို့အကယ်ဒမီဝိပဿနာကိုဟုတ်လားလက်တန်းဝိပဿနာမှာမဟုတ်ပဲလက်တန်းဝိပဿနာဆိုဒီစာရင်းမလို့စာဖျားပဲမလားကောနော်သောဝမမေစေနာသတ္ထဒီစာရင်းရှိနေတယ်မြတ်တို့ဖျားရှိတယ်တို့ကဒီလိုပဲသွားမှာအဲ့ဒါကြောင့်တို့တပည့်တွေဓာရီသိထားရင်ဘလောက်ကောင်းမလဲလို့တခါမှမဖတ်ဘူးလို့ထင်တာပဲဟုတ်လားနော်ကြမ်းအိတ်နော်အိတ်နေတာတွေဒီဒီနေ့တို့နှိုးကြတာမင်းတို့လည်းပဲငါဒီစာအုပ်နဲ့နှိုးတာအဓိပခိတံစိတ်တံကတော့ကွာတဲ့တွေကြီးဖြစ်နော်လားအရိပဂိတံစိတ်တံအလွန်အထောက်တဲ့စိတ်သည်ဝရိယလွန်တဲ့စိတ်သည်ဘာဖြစ်လဲ
ဩဒေသနုပရိဒာဩဒေသတော့ခြားသွားမယ်အဲ့ဒါသမာဒေသပရိပန္တော့သမာဓိနဲ့စัจဉ္ဘနေမယ်အဘိနတံစိတ်တံပိဋိပတ်တရီတွေလွန်ခဲ့ပြီးတော့ပျော့ပြောင်းနေတဲ့စိတ်ကလည်းဘယ်ထက်ရောက်သွားတာဒုက္ခဝေဒနာကိုကြိုက်ပြီးတော့ຢာခရဲရောက်သွားတယ်အဲ့ဒါလည်းပဲသမာဓိတာပရိပန္ထောသမာဓိနဲ့စัจဉ္ဘဖြစ်မယ်အပဒတံစိတ်တံလမ်းဖြောင်းဖြောင်းမသွားတဲ့နွားကြီးချိန်နဲ့ရိုက်တန်ကြုံနဲ့ထိုးကျွန်းနဲ့ဆွဲဟောကွဲ့တဲ့ဒီကွဲ့တဲ့တဲ့တဲ့နွားဘာဖြစ်လဲခဏခဏရိုက်ခံအဲ့ဒါလိုပဲထွက်လေပေါ်လဲမနေဘူးဝင်လေပေါ်လဲမနေဘူးထိတဲ့နေရာလဲမနေဘူးဆိုလို့ချင်းအဲ့လိုကောက်ချစ်တဲ့စိတ်များဖြစ်လာခဲ့ရင်လည်းပဲမြာပါဒဝင်တတ်တယ်အဲ့ဒါလည်းပဲဗါရလေသမာဓိတာပရိပန္ထောသမာဓိရဲ့စัจဉ္ဘပါနော်ဂါထာတွေကြောချအောက်မှာဆက်ဖတ်စရာတွေအများကြီးပဲမနေ့ပြန်ကြာမှာဖတ်အဲ့တော့တို့ဗုဒ္ဓတက္ကသိုလ်ကဆရာတစ်ပည့်အားလုံးမဖတ်ဘူးတဲ့စာတွေထင်တယ်ဒီကနေ့ဖတ်ရတာဟုတ်လားဒါတွေကိုကျင့်ကြံအောင်လေ့လာထားဝိပဿနာအကယ်ဒမီမှာနော်မင်းတို့အလှည့်ကြငါဆရာလောက်ခိုင်းမယ်ငါတနေ့တစ်ချိန်လောက်ဟောပြီးကြာတဲ့အချိန်မှာမင်းတို့တဲကငါရွေးပြီးတော့ဟဲ့လားနှစ်ပါးစီနှစ်ပါးစီနဲ့ငါလွှတ်ထားမယ်ဝိပဿနာရိတ်သာကြီးဖွင့်တဲ့အခါမှာနော်ဘလောက်ဝန်တာဆရာကောင်းလဲလို့နော်ပရိသတ်မိတာမဲ့ရှင်သာရိပုတ္တရာရဲ့စာတွေကိုဖတ်ဘုရားကောသဆရာတော်ကြီးကဝိသုဒ္ဓိမေကိုဓာရီကြည့်ရေးတာဓာရီကြည့်ရေးတာအတ္တသာတိမေဇာပရိယောသနံတတိယနုကိစ္စရောဣဇာဒဝိခိပကတိတံစိတ်တိနာကာယောပိစိတ်တံပိဘာရလဲသာရဒါသဟောတိအိဉ္စိဒါသဗန္တိဒါသအစအလယ်ဆုံးရှောက်လဲရင်ကိုရောစိတ်ရောတုံလှုပ်ပူပန်လာမယ်ဒီမှာပြောတယ်နော်ချေရင်ပါနှကောင်းအဲ့လိုများလိုက်နေရင်ဘာဖြစ်လဲကိုရောစိတ်ရောပင်ပန်းလာမယ်ဒီလိုပြောတာဒါကြောင့်တို့ပြောခဲ့ပြီးအစအလယ်ဆုံးဆိုသည်ကဘယ်နားမှာစဘယ်မှာပဲလဲပင်မှာပဲဆုံးလဲထိတဲ့နေရာမှာပဲစရှာမယ်ထိတဲ့နေရာမှာပဲအလယ်ကိုရှာမယ်ထိတဲ့နေရာမှာပဲအဆုံးကိုရှာမယ်စာရွေထိခြင်းအလယ်ရောက်ပြီးပြိတာထိမှုသဘောဘာဖြစ်လဲဆုံးသွားပြီအဲ့ဒီလိုကြည့်ရမယ်ကိစ္စကိုချက်ရင်ဘတစ်ခေါက်လိုက်တော့ဘာဖြစ်လဲအတွင်းလိုက်ရင်အင်းဇာတဝိခေပအပြင်လျှောက်လိုက်တော့မဟိတဝိခေပဖြစ်တတ်ပါတယ်တဲ့အဲ့ဒါမနေ့ပြင်ကကြာမှာဆက်ပါမယ်အားလုံးကျေးဇူးတင်ပါတယ်ဒီကနေ့ဒီမှာပဲရထားနော်အဲ့ဒါအလွတ်ရသင့်တာလေးတွေရအောင်လုပ်ထားဟုတ်လားအတိပဂိတံစေတံဩဒိသနုပတိတံဗရလဟိသမာဒိသပရိပန္ထောပြီးတော့လီနံစေတံကောသိသနုပတိတံသမာဒိသပရိပန္ထောအဘိနတံစေတံရာဂာနုပတိတံသမာဒိသပရိပန္ထောအပနတံစေတံပြာပဒာနုပတိတံသမာဓိတပရိပန္ထောကဲအလိုကျူးတင်ပါလေ Thank you see you tomorrow